ဆာလံချံအခန်းကြီး32အငယ်1မှ9အပြစ်မှလွတ်ခြင်းဒုစရိုက်အပြစ်ကိုဖုံးအုပ်ခြင်းတို့ရောက်တော်သူသည်မင်္ဂလာရှိ၏။ဒါဝရဖျံအပြစ်တင်တော်မူခြင်းနှင့်လွတ်၍လှည့်စားတတ်သောစိတ်တဘောနှင့်ကင်းစင်တော်သူသည်မင်္ဂလာရှိ၏။ငါသည်အပြစ်ကိုမဖော်မပြဘဲနေစဉ်ခါတနည်းလုံးညီးတွားသောအဖြစ်ငါအယိုးတို့သည်ဆွေးနေခြင်းတို့ရောက်ကြ၏။နိညာမပြကိုရိုင်းလက်သည်အကျွန်ုပ်အပေါ်မှလေး၍အကျွန်ုပ်၏ချွေးရည်သည်ညွေကာလ၌တွေးချောက်ခြင်းကဲ့သို့ဖြစ်ပါ၏။တဖန်အကျွန်ုပ်သည်ကိုအပြစ်ကိုရှေ့တော်၌ဝန်ချပါ၏။ပြုမိသောဒုစရိုက်ကိုဝှက်၍မထမ်းပါ။ငါလွန်ကျူးသောအရာကိုထာဝရဖျံအားဖော်ပြတောင်းမှန်မည်ဟုပြောဆိုသောအခါကိုယ်တော်သည်အကျွန်ုပ်ပြင်းမှခြင်းအပြစ်ကိုလွတ်တော်မူ၏။ထိုကြောင့်ကိုရောကိုတွေးတင်သောအချိန်ကာလ၌တန်ရှင်းသူအပေါင်းတို့သည်ရှေ့တော်၌တောင်းလျှောက်ကြပါလိမ့်မည်။အကယ်စင်စစ်လွှမ်းမိုးတတ်သောရည်ကြီးသည်သူတို့ထံသို့မချင်းရပါ။ကိုရောသည်အကျွန်ုပ်ခိုးလွန်ရာဖြစ်တော်မူ၏။အကျွန်ုပ်ကိုဘေးလွတ်စေခြင်းကကွယ်ကာဆောင်မတော်မူ၏။ကယ်လွတ်ချောင်းကိုသူတို့တည်ခြင်းနဲ့အကျွန်ုပ်ကိုချမ်းရမ်းစေတော်မူ၏။ငယ်ရှိမှစတဲ့တင်ကိုငါတွင်တည်မီတင်တွမ်းရမည်လမ်းကိုပြညို့မီတင်ကိုကြည့်ရှုပြုစုမီဉာဏ်ပညာမဲ့သောမြင်လာကဲ့သို့မဖြစ်နှင့်သူသည်တင်ထံသို့မချင်းကပ်သောကြောင့်ပါဇက်ကိုဇက်ခွန်၍ဇက်ချိုးနှင့်ဆွဲရမည်မတရားသောသူသည်များစွာသောဒုက္ခကိုခံရ၏။ဒါဝရဖျား၌ကိုးစားသောသူကိုကဂျူနာတော်သည်ဝန်းရံတတ်၏။ဖြောင့်မတ်သောသူတို့ဒါဝရဖျား၌ဝမ်းမြောက်ရှင်လန်းကြလော။သဘောဖြောင့်သောသူတို့ရှင်လန်းစွာတည်ခြင်းဆိုကြလော။